အားလုံးမင်္ဂလာပါကျွန်တော်ရဲ့ဒီနေ့ vlog မှာတော့ကျွန်တော်ရခင်ရခင်ရနေပြီကျွန်တော်တို့ customer တွေကိုကျွန်တော်တို့ဘယ်လိုမျိုးပုံစံမျိုးရှာနိုင်တယ်ဆိုတာလေးနဲ့ပတ်သက်ပြီးကျွန်တော်ဆွေးနွေးတာလေးအများကြီးလုပ်ခဲ့ပါတယ် အဲ့ကျဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့ဘာလေးကိုထပ်ပြီးဆွေးနွေးကြရင်လဲဆိုတော့ကျွန်တော်တို့ customer တယောက်ကိုကျွန်တော်တို့ရှာတဲ့အချိန်မှာကျွန်တော်တို့သူဘာလေးလိုအပ်ချက်တွေရှိလဲဘာလေးလိုချင်တယ်လဲဒါတွေကျွန်တော်တို့အမြဲကျွန်တော်စဉ်းစားပါတယ်အဲ့ကျ customer တယောက်နဲ့သူလိုချင်တာဘာလဲသူဖြစ်ချင်တာဘာလဲဒီဟာကိုကျွန်တော်တို့ကျွန်တော်ကြည့်တယ်တခါတော့ needs နောက်တစ်ခါကျွန်တော် wants အဲ့ပေါ်မှာမူတည်ပြီးနောက်တစ်ခါကျွန်တော်ထပ်ပြီးဖြည့်ပြီးစဉ်းစားဖို့လိုတာဘာလဲဆိုတော့ဒီ customer တယောက်မှာရှိတဲ့ fear ကြောက်ရွံ့နေတဲ့အကြောင်းအရာဘာလဲ तो दी ပြဿနာလို့ပို့ဒီကိစ္စတစ်ခုကိုသူဖြစ်မြောက်လို့ပို့အတွက်သူဆီမှာကြောင်းရုပ်နေရဲဟာတစ်ခွက်ပါလေအဲ့ဒီ fear ကိုလာကျွန်တော်ကြည့်ပို့လို့ပါတယ်ဥမာဖြစ်လာဒီ customer တယောက်ကကျွန်တော် mobile phone တစ်ခုကျွန်တော်လက်ထဲမှာရှိပြီဒါဆောကျွန်တော် mobile phone ကဘာအကြောင်းကျွန်တော် log in တာလေ mobile phone ရဲ့အဓိကကျွန်တော် log in တဲ့အချက်ကကျွန်တော်ဆက်တော်ရရာဉာဏ်ဆံပို့အတွက်ဒါပေမဲ့ ဒီစက်တော်ရတာအမြင်ဆန်မှုဆိုတဲ့အချိန်မှာကျွန်တော်တို့ Wednesday တက်ပြီးတော့ပါလာဒီမိုဘိုင်းဖုန်းနဲ့ကျွန်တော်တို့ကင်မရာပုံရိုက်နေတယ်ကင်မရာပုံပြီးတော့ကောင်းကောင်းကျွန်တော်တို့ဖြစ်စေခြင်းနဲ့ပြီးသွားချိန်မှာဒီမိုဘိုင်းဖုန်းကိုကျွန်တော်တို့သုံးပြီးတော့တခြားကျွန်တော်တို့ တတ်ဆိုင်နေတယ်ကျွန်တော်တို့တခြားအကြောင်းအရာတွေကျွန်တော်တို့ရေးမှတ်တာတွေဖြစ်နိုင်နေဟုတ်ပြီနော်ကျွန်တော်တို့ notes တွေမှတ်တာတွေဖြစ်နိုင်နေ internet တွေသုံးတာတွေဖြစ်နိုင်နေဒီ hari ဒီကျွန်တော်တို့ once day ဖြစ်လာဒါဆိုဒီ mobile phone မှာ mood ပြီးတော့ကျွန်တော်တို့ဒီ customer တယောက်ကဟုတ်ပြီနော်ဒီ mobile phone မရှိဘူးဆိုတော့ဘယ်လိုမျိုးအချက်လက်တွေကသူ့ကိုကြောင်းရွှင်စေနိုင်တယ်လဲလက်ရှိအခြေအနေမျိုးမှာကျွန်တော်တို့ fear တွေကဘာတွေဖြစ်နိုင်အောင်မလဲ အကဲလက်ရှိအချိန်မှာကျွန်တော်တို့ mobile phone တစ်ခုတောင်ကြောင့် wifi မရှိဘူးဆိုလို့ဘယ်လိုလုပ်မလဲ။ဒါဆိုကိုယ့်ရဲ့ customer တစ်ယောက်ကိုကျွန်တော်တို့ wifi ရကျွန်တော်တို့ free ပေးထားတာမျိုးကဒီ customer ရဲ့ hope နော်အခက်အခဲတစ်ခုကျွန်တော်တို့ဖြေရှင်းပြီးတာကျွန်တော်တို့ဖြတ်သွားနိုင်တယ်။အနေထားမျိုးမှာကျွန်တော်တို့ရှိလာနိုင်နေ။အဲဒီတော့ကျွန်တော်တို့ customer တစ်ယောက်ကိုကျွန်တော်တို့ပြန်ပြီးတော့စဉ်းစားတဲ့အချိန်မှာကျွန်တော်တို့သူ့ရဲ့ needs နဲ့ wants နဲ့အတူတူလိုချင်တဲ့ဟာဖြည့်ချင်တဲ့ဟာနဲ့အတူတူကျွန်တော်တို့သူ့ရဲ့ဘေးအရာကသူ့ကိုဒီကိစ္စမဖြစ်ဘူးဆိုရင် အဲအဆင်ပြေဘူးဆိုပြီးတော့ကြောက်စိတ်ကမရှိနိုင်မလဲဆိုတာကိုလည်းတတ130နည်းနဲ့ထပ်ပြီးစဉ်းစားတဲ့နယ်ဆိုတာလေဒီဗီဒီယိုလေးနည်းကျွန်တော်ဆွေးနွေးလိုက်ပါရင်အားလုံးကျေးဇူးတင်ပါတယ်